အလုံးမဲမင်္ဂလာပါခင်ဗျာ Daily Dose ကိုမြန်မာကျူတူပါတယ်ကျွန်တော်ဟမင်းနိုင်ပါဒီနေ့ကျွန်တော်တင်ပြပေးချင်တဲ့သင်ခန်းစာလေးက Microsoft Excel မှာအလုပ်လုပ်တဲ့အခါမှာအများကြီးအထောက်အကူဖြစ်စေတဲ့ If Formula အသုံးပြုပုံလေးကိုတင်ပြပေးချင်တာဖြစ်ပါတယ်ဒီသင်ခန်းစာလေးကကျွန်တော်ရဲ့ Excel Special Online Class ကသင်ခန်းစာလေးတစ်ခုလည်းပဲဖြစ်ပါတယ်ဒီမှာဆိုရင်တော့ကျွန်တော်ဒီမှာ Data လေးတွေရှိပါတယ်အရင်ဆုံးဒီမှာ Number စင်လေးလာပါတယ်ပြီးတော့ Item လာပါတယ်ပြီးတော့ဒီဘက်မှာအဲ့ဒီ Item လေးတွေရဲ့ Quantity လေးတွေလာပါတယ်item မှာကတော့ကျွန်တော်တို့ဒီ keyboard တို့ mouse တို့ပေါ့နော်အစားရှိသဖြင့်ရှိပါတယ်ပြီးတော့ quantity မှာတော့တို့ရဲ့အရေးအတွက်လေးတွေရှိပါတယ်အဲ့ခါမှာကျွန်တော်တို့ကဘယ်လိုလေးလောက်ချင်တာလဲဆိုတော့ကျွန်တော်တို့ရဲ့ဒီ computer လေးတွေရဲ့ပေါ့နော်အရေးအတွက်ဒီ quantity လေးတွေကိုကျွန်တော်တို့ကဒီပေါ့နော်10ခုအောက်ပေါ့10ခုအောက်ကိုရောင်းနေမယ်ဆိုရင်ကျွန်တော်တို့ order မှာမယ်ပေါ့နော်10ခုထက်များနေမယ်ဆိုရင် order မှာပို့မလို့အပ်သေးဘူးအဲ့လိုမျိုးကျွန်တော်တို့ကတည်ချင်တယ်ပေါ့နော်ကိုယ့်ရဲ့ computer ထဲမှာဘယ်ရာကတော့ order မှာပို့လို့အပ်နေပြီဘယ်ဖြစ်စီလေးတွေကတော့ order မှာပို့မလို့အပ်သေးဘူးလဲဆိုတော့ကိုကျွန်တော်တို့ကခွဲခြားပြီးတော့တည်ချင်ပါတယ်အဲ့လိုမျိုးခွဲခြားပြီးတည်နိုင်မှုအတွက်ဆိုရင်ကျွန်တော်တို့ကအခုလိုမျိုး computer က4 5 6ခုလောက်ပဲရှိနေမယ်ဆိုရင်တော့ like ဆက်ရတာလွယ်တယ်ပေါ့နော်ဒါဆိုရင်တော့10ခုအောက်ကိုရောင်းနေပြီဒါဆိုရင်တော့10ခုအောက်ကိုရောင်းနေပြီဒါဆိုရင်တော့10ခုအထက်ရှိတယ်ပေါ့နော် order မှာပို့မလို့အပ်သေးဘူးအစားရှိသဖြင့်ကျွန်တော်တို့ကတည်နိုင်နေဒါပေမဲ့ကျွန်တော်တို့ကကိုယ့်ရဲ့ computer စီးရင်တွေကအများကြီးများသလားကိုယ့်ရဲ့ data တွေကအများကြီးများသလားခွဲခြားပြီးတည်ဖို့ဆိုတာကျတော့ကျွန်တော်ခက်ခဲတယ်ပေါ့နော်ဒါကြောင့်မို့ကျွန်တော်တို့က if formula လေးကိုအသုံးပြုပြီးတော့ဘယ်ဟာကတော့ order မှာပို့လို့အပ်တယ်ဘယ်ဟာကတော့ order မှာပို့မလို့အပ်ဘူးဆိုတာကိုအလွယ်တကူခွဲခြားပြီးတော့ကျွန်တော်တို့တည်မှာဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့ if formula ကိုစပြီးတော့သုံးပါမယ်အဒီအခွက်လေးမှာကျွန်တော်တို့ click ထောက်လိုက်ပြီးတော့ညီများချင်း if ဆိုပြီးတော့ရေးလိုက်ပါမယ်if လို့ရေးပြီးသားပြီဆိုရင်ဒီအောက်မှာ if ဆိုပြီးတော့ပေါ်လာနိုင်မယ်။အဲ့ပေါ်လာတဲ့ if လေးပေါ်မှာကျွန်တော်က double click နဲ့ပြလိုက်လို့ရတယ်။ဒါမှမဟုတ်ဘူးဆိုရင်ကျွန်တော် keyboard ကနေမှ tab ခလုတ်လေးပေါ့နော်။ tab key လေးကိုတစ်ချက်နဲ့ပြလိုက်လို့ရပါတယ်။ပြီးတော့ဒီအောက်လေးမှာကျွန်တော်တို့ဒီ if formula တုံးရမယ်ဒီမှာ formula ပုံစံလေးအောက်မှာပေါ်လာပါလိမ့်မယ်။အရင်ဆုံးကတော့ဒီမှာ logical test ပေါ့နော်။ logical test ကိုကျွန်တော်တို့ကဘယ်လိုလုပ်မှလဲဆိုတော့ဒီ quantity ကိုတွက်မှာပေါ့နော်။ quantity လေးကိုကျွန်တော်တစ်ချက် click ထောက်လိုက်ပါမယ်။ဒီ quantity ဆိုတဲ့ဒီကောင်လေးကကျွန်တော်တို့10ခုအောက်ကိုရောင်းနေမယ်ဆိုရင်အဲ့တော့ကျွန်တော်ဒီမှာ less than လေးလာပါမယ်ပြီးတော့ကျွန်တော်တို့10ခုပေါ့နော်30လို့ရေးလိုက်ပါမယ် less than 10ပေါ့အဲ့ဆိုရင်ဒီ quantity ဆိုတဲ့အကွက်လေးက10ခုအောက်ကိုရောင်းနေမယ်ဆိုရင်ပြီးတော့ comma ပါတကယ်လို့များအဲ့လိုမျိုး10ခုအောက်ကိုရောင်းနေတာ true ပေါ့နော်မှန်တယ်ဆိုရင်ဒီမှာ value if true ပေါ့နော်မှန်တယ်ဆိုရင်ဘယ်လိုမျိုးပေါ်သေးခြင်းလဲပေါ့ဥပမာက10ခုအောက်ကိုရောင်းနေတာမှန်တယ်ဆိုရင်ဘယ်လိုပေါ်သေးခြင်းလဲကျွန်တော်ကဥပမာ1လို့ပေါ်သေးခြင်းလဲဆိုရင်1လို့ရိုက်လိုက်မယ်ဟုတ်ပြီပြီးတော့ commaအဲ့ဒါတကွာပါလဲဆိုတော့ value is false ပေါ့နော်တကယ်လို့များ10ခုအောက်ကိုနည်းနေတာမဟုတ်ဘူး10ခုထက်များနေတယ်ဆိုရင်ကြဘလို့ပေါ်သေးခြင်းလဲကျွန်တော်က0လို့ပေါ်သေးခြင်းပါတယ်ဒါကြောင့်မလို့0လို့ရိုက်ထည့်လိုက်ပါမယ်ပြီးရင်တော့ခွင်းလေးပေးလိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ if formula ရေးတာပြီးသွားပြီပေါ့နော်ဒါဆိုရင်သူကဒီမှာ quantity ကဒီ10ခုအောက်ကိုရောတာ true မှန်နေဆိုရင် 1 လို့ပေါ်ပေးလိမ့်မယ်10ခုအထက်များနေတယ်ဆိုရင်တော့0လို့ပေါ်ပေးပါလိမ့်မယ်ပြီးတော့ရင်တော့ under လေးခောက်ပြလိုက်ပြီးဆိုတာနဲ့ဒီမှာ1လို့ပေါ်လာပြီ။ဒါဆိုကျွန်တော်တို့က1လို့ပေါ်လာတယ်ဆိုရင်ဒါဆိုစက်ကူအထက်နည်းနေလို့ပေါ့နော်။ဒါဆိုကျွန်တော် order မှာဖို့လိုအပ်တယ်။ဟုတ်ပြီ။ပြီးတော့ channel အကွက်တွေမှာအားလုံးကျွန်တော်တို့ပေါ်လာစေချင်ဖို့အတွက်ပထမတွက်ထားတဲ့အကွက်လေးကို click ပြီးပြီးတော့ဒီလိုလေး audio ဆွဲချလိုက်မယ်။ဒါဆိုအောက်မှာအားလုံးပေါ်လာပြီ။ဒါဆိုကျွန်တော်တို့ကဒီမှာ1လို့ပေါ်နေတဲ့ကောင်လေးတွေအားလုံးကဘာလို့ရမှာလဲဆိုတော့ order ထပ်မှာဖို့လိုအပ်တဲ့ဟာလေးတွေပေါ့နော်။အဲ့ခါလေးမှာဒီမှာ0လို့ပေါ်နေတာက3ခွက်ရှိတယ်။ဒါဆိုရင်တော့ဒီမှာ0လို့ပေါ်နေတာဘာကြောင့်ပေါ်ရလဲဆိုတော့ဒီမှာကြည့်လိုက်မယ်ဆိုရင်10ခုထက်များနေတာဖြစ်တဲ့အတွက်ဒီမှာကျွန်တော် order မှာပို့မလို့ရသေးဘူးဆိုတော့0လို့ပေါ်လာတာဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်တို့ကအလွယ်တကူသိနိုင်တာပေါ့နော်။ကျွန်တော်စာရင်းကိုကြည့်လိုက်ပြီးဆိုရင် 1 လို့ပေါ်နေတဲ့ဟာလေးတွေအားလုံးကကျွန်တော်တို့ဒီ order ထပ်မှာပို့လို့ရတယ်။ 1 လို့မဟုတ်ဘဲနဲ့0လို့ပေါ်နေတဲ့ computer တွေကကျတော့ order မှာပို့မလို့ရသေးဘူးဆိုတော့အလွယ်တကူသိနိုင်ပါတယ်။ဟုတ်ပြီအဲ့ခါလေးမှာကျွန်တော်က1နဲ့0ဆိုတာကကိုနှစ်သက်တာကိုတက်မှတ်လို့ရတယ်ပေါ့နော်1နဲ့0မှာမဟုတ်ဘူးဥပမာကျွန်တော်တို့ကဒီမှာ1လို့ပေါ်ဆင်ချင်တာမဟုတ်ဘူးတကယ်လို့ order မှာပို့လို့ရတယ်ဆိုရင်ကျွန်တော်က100လို့ပေါ်ဆင်ချင်တယ်ဆိုရင်လည်းပဲ100လို့ရိုက်ထည့်လိုက်လို့ရပါတယ်ပြီးရင် under လေး copy လိုက်ပါမယ်အဲ့ဒါဒီမှာ100လို့ပေါ်လာပါပြီပြီးရင်ကျွန်တော်အောက်ကအကွက်တွေကိုပေါ်လာဖို့အတွက် click ပြီးတော့ audio ဆွဲချလိုက်မယ်ဒါဆိုရင်ဒီမှာကြည့်လိုက်မယ်ဆိုရင်100လို့ပေါ်နေတဲ့အကွက်တွေအားလုံးကကျွန်တော် order မှာပို့လို့ရတဲ့ computer တွေပေါ့နော်အဲ့လိုမျိုးပဲね0လို့ပေါ်နေမှာဆိုရင်တော့ဒါလေးတွေက order မှာပို့မလို့ရသေးဘူးဆိုတော့အလွယ်တကူခွဲခြားပြီးတော့သိနိုင်ပါတယ်ဒါကတော့ကျွန်တော်ကင်းကင်းလေးနဲ့သတ်မှတ်တာပေါ့ဥပမာကင်းကင်းနဲ့မဟုတ်ဘူးကျွန်တော်တို့က order မှာပို့လို့ရတဲ့ဆိုရင် reorder ပေါ့နော် order ထပ်မှာပို့လို့ရတဲ့ဆိုတော့ကျွန်တော်တို့ဒီမှာအဲ့လိုမျိုးပေါ်သေးခြင်းတယ်ပေါ့နော်ဒါဆိုရင်ရောကျွန်တော်တို့ဘယ်လိုလုပ်မလဲဒါတော့ဒီ if formula ကိုပဲသုံးပါမယ် Microsoft Excel ကိုအခြေခံကနေစတင်ပြီးတော့အစင်းမြင့် level အထိစနစ်တကျသင်ကြားလေ့လာနိုင်ဖို့အတွက် Excel Special Online Class တွေကိုတက်ရောက်နိုင်ပါတယ် Excel Special Online Class တွေကတော့ပုံမှန်သင်တန်းကြီးကတော့ 18,000 ကျပ်ပါခင်ဗျာဒါပေမဲ့အခုလအတွင်းမှာကျွန်တော်တို့အထူးသင်တန်းကြီးအနေနဲ့1,000ကျပ်တဲ့နဲ့လက်ခံပေးနေတာဖြစ်ပါတယ်ဒါကြောင့်မို့ Excel ကိုကျွမ်းကျင်ပိုင်နိုင်စွာအသုံးပြုနိုင်ဖို့အတွက် Excel Special Online Class တွေကိုတက်ရောက်ချင်နေဆိုရင်တော့အခုပဲသင်တန်းလိုက်ဖို့ကိုလည်းဖိတ်ခေါ်ပါရခင်ဗျာအဲ့တော့ကျွန်တော်ဒီဘက်မှာတုံးမယ်ပေါ့နော်
ညီနာချင်း if ဆိုပြီးတော့ရေးလိုက်မယ်ပြီးတော့ typical လေးတစ်ချက်နေလိုက်ပါမယ်ပြီးတော့ logical test ပေါ့နော် logical test ကတော့ခုနကအတိုင်းပဲဒီ quantity လေးကိုကလစ်တစ်ချက်ထောင်းလိုက်ပြီးတော့ less than 10ပေါ့နော် quantity က10ခုကကိုရောနေမယ်ဆိုရင် comma ပြီးတော့ value if true value if true ကတော့ဘယ်လိုပေါ်သေးခြင်းလဲကျွန်တော်တို့က reorder လို့ပေါ်သေးခြင်းနဲ့ပေါ့နော်အဲ့ခါလေးမှာကျွန်တော်တို့က reorder လို့ရိုက်ထည့်လိုက်မယ် ie ဟိုပါဒီရ reorder လို့ရိုက်ထည့်လိုက်မယ်အဲ့ဒီခါလေးမှာကျွန်တော်တို့ကအခုရိုက်ထည့်လိုက်တဲ့ဒီ reorder လေးဆိုတာလေးကကျွန်တော် test ပေါ့နော်စာသားဖြစ်တယ်စာသားဖြစ်တဲ့အတွက်ကျွန်တော်တို့ကမလုပ်ပြရမှာလို့ဆိုတော့သူကိုမျက်တောင်အဖွင့်ပေးလေးထည့်ပေးရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ဒီမှာမျက်တောင်အဖွင့်ပေးလေးထည့်ပေးပါမျက်တောင်အဖွင့်ပေးထည့်မှာမှာစာသားကိုရေးပေးပေါ့နော်အခုနောက်ကကျွန်တော်တို့ဒီမှာ100ရို့0ရို့ကြတော့ဗာမျက်တောင်အဖွင့်ပေးမှာမလို့ပဲနဲ့ဒီတိုင်းရေးလိုက်တယ်ပေါ့နော်အခုနောက်ကတုံးခဲ့တဲ့ if formula မှာဒါကြောင့်မလို့ကျွန်တော်တို့မျက်တောင်အဖွင့်ပေးမထည့်တာလေးဆိုတော့သူကကိန်းကနန်းဖြစ်နေလို့ပါကိန်းကနန်းနေကိုကျွန်တော် formula ထဲမှာထည့်သုံးတဲ့အခါမှာမျက်တောင်အဖွင့်ပေးမလို့ပေါ့နော်ကျွန်တော်ကအခုကကိန်းကနန်းမဟုတ်ဘူးစာသားကိုပို့သေးချင်တာဖြစ်တဲ့အတွက်မျက်တောင်အဖွင့်ပေးလေးလိုပါတယ်ပြီးပြီဆိုရင်ဒါ value is true ပေါ့နော် value is true မှန်နေဆိုရင် reorder လို့ပို့ပြီးပြီးတော့ကျွန်တော်တို့ဝင်ပေးလိုက်မယ်ပြီးတော့နောက်ဆုံးတစ်ခုကဒီမှာ value is false ပေါ့နော် value is false တကယ်လို့များတရားဒီပေါ့နော် community quantity က10အောက်ကိုရောက်နေတာမဟုတ်ဘူးဆိုရင်တော့ဘယ်လိုပေါ်သေးခြင်းလဲပေါ့ကွာအဲ့နေရာမှာ value is false ဆိုရင် false လို့ပဲပေါ်သေးခြင်းလဲဆိုရင်ဒီမှာခွင်းလေးပေးပြလိုက်ပါဒါဆိုရင်ရပြီပေါ့နော် value true ဆိုရင် reorder လို့ပေါ်လိုက်မယ် value က false ဖြစ်နေမယ်ဆိုရင် false လို့ပေါ်ပါလိမ့်မယ်ဒါဆိုရင်ကျွန်တော်တို့က under ခောက်လိုက်ပြီဆိုတာနဲ့ဒီမှာကြည့်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ဒီမှာ quantity ကဒီ10ခုအောက်ကိုရောက်နေတာဖြစ်တဲ့အတွက်ဒီမှာ reorder ဆိုပြီးတော့ပေါ်လာပါပြီပြီးတော့အောက်ကွက်တီကိုပေါ်လာသေးခြင်းဖို့အတွက် clip ဖြီးပြီးတော့အောက်ကိုဆွဲချလိုက်မယ်ဒါဆိုရင်ဒီမှာကြည့်လိုက်မယ်ကျွန်တော်ဒီမှာ reorder အဲ့ခါမှာဒီမှာ false ဆိုပြီးတော့3ခုရှိတယ်အဲကြောင့် false လို့ပေါ်လာလဲဆိုတော့ဒီ quantity လေးတွေကကျွန်တော်တို့က10ခုအောက်ကိုရောနေတာမဟုတ်ဘဲနဲ့10ခုအထက်များနေတာဖြစ်တဲ့အတွက်ကျွန်တော် order မှာဖို့မလိုအပ်သေးဘူးဆိုရင်ဒီမှာ false ဆိုပြီးတော့ပေါ်တာကိုတွေ့ရမှာဖြစ်ပါတယ်ဟုတ်ပြီနော်အဲကျွန်တော်တို့ကဒါလေးကိုနားလည်မယ်အဲ့ခါမှာကျွန်တော်တို့ကဒီမှာ order မှာဖို့မလိုအပ်သေးရင်သူက false ဆိုပြီးတော့ပေါ်တယ်ပေါ့အဲ့ခါလေးမှာကျွန်တော်တို့က order မှာဖို့မလိုအပ်သေးရင် false ဆိုပေါ်တာကိုမလိုချင်ဘူးအဲကျွန်တော်ကဥပမာအနေနဲ့ no order ပေါ့နော် no order လို့ပေါ်သေးချင်တာဖြစ်ဖြစ်ကွာတစ်ခုခုပေါ့ no reorder ဖြစ်ဖြစ်ပေါ့အဲကျွန်တော်ဒီတစ်ခုခု order မှာဖို့မလိုအပ်သေးဘူးဆိုအကြောင်းကိုကွာစာသားလေးအနေနဲ့ပေါ်သေးချင်တယ်ဆိုရင်လည်းပြန်ပြီးတော့တက်မှတ်လို့ရပါတယ်ဟုတ်ပြီအဲ့လိုမတက်မှတ်ချင်တဲ့ဆိုရင်ကျွန်တော်တို့ဒီမှာမလိုပြရမလဲဆိုတော့ကျွန်တော်ဒါလေးကိုကျွန်တော်ဒီမှာဖြတ်လိုက်မယ်နော်ပြန်ပြီးတော့ရေးမယ်ညီမချင်းif ဆိုပြီးတော့ရေးလိုက်မယ်ပြီးတော့ logical test logical test က quantity ကို click တစ်ချက်ထောင်းမယ်ပြီးတော့ကျွန်တော် less than 10ပေါ့နော်10ရောက်ကိုရောင်းနေတယ်ဆိုရင်ပြီးတော့ comma value is true value is true ကခုနကတိုင်းမယ်မျက်တောင်ဖွင့်ပေးတယ်မှာကျွန်တော် reorder ဆိုပြီးတော့ရေးလိုက်ပါမယ် reorder ပြီးတော့ comma value is false တကယ်လို့များ10ရောက်ကိုရောင်းနေတာမဟုတ်ဘူးဆိုရင်ဘယ်လိုပေါ်သေးခြင်းလဲပေါ့ဥပမာကွာဒီမှာ no order လို့ပေါ်သေးခြင်းလဲဆိုရင်မျက်တောင်ဖွင့်ပေးတည်တယ်မှာ no order ဆိုပြီးတော့ရိုက်ထည့်ပေးလိုက်မယ်ဒီတော့မျက်တောင်လေးပြန်ပေးပေးမယ်။ဟုတ်ပြီ။ပြီးရင်ကျွန်တော်ခွင်းလေးပေးလိုက်ပါမယ်။ဒါဆိုရင်ကျွန်တော်တို့ကဒီ reorder ဆိုရင်ကျွန်တော် value က true ဖြစ်နေမယ်ဆိုရင် reorder လို့ပေါ်မယ်။ value က false ဖြစ်နေမယ်ဆိုရင်ကျွန်တော် no order လို့ပေါ်မှာဖြစ်ပါတယ်။ပြီးရင်ကျွန်တော်တို့ under လေးတစ်ချက်နေလိုက်ပါမယ်။ဟုတ်ပြီ။ပြီးတော့ရင်ကျွန်တော်တို့ဒီမှာ clip ဖြီးပြီးတော့ audio တို့လေးဆွဲချပေးလိုက်မယ်။ဒါဆိုရင်တော့ကျွန်တော်ဒီမှာကြည့်လိုက်မယ်ဆိုရင် order မှာဖို့လိုအပ်တယ်ဆိုရင်တော့ reorder လို့ပေါ်လိမ့်မယ်။ order မှာဖို့မလိုအပ်သေးဘူးဆိုရင်တော့ဒီမှာ no order ဆိုပြီးတော့ပေါ်လာမှာဖြစ်ပါတယ်။ဒါဆိုရင်လည်းကျွန်တော်တို့ကအလွယ်တကူသိနိုင်တာပေါ့နော်ဟုတ်ပြီအဲ့ခါလေးမှကျွန်တော်တို့ကဒီအစွမ်းအားလိုမျိုးကျွန်တော်တို့က order မှာဖို့မလိုအပ်သေးဘူးဆိုရင် false လို့ပေါ်မယ် order မှာမှာဖို့မလိုအပ်သေးဘူးဆိုရင်ဒီမှာ no reorder လို့ပေါ်မယ်ပေါ့အဲ့လိုမျိုးပေါ်တာမျိုးကိုကျွန်တော်တို့ကကြိုက်တယ်ဆိုရင်လည်းတုံလို့ရတယ်တကယ်လို့ကိုကအဲ့လိုမဟုတ်ဘူးပေါ့နော်မျိုးလုံးထဲမှာရှင်းရှင်းလေးပဲမြင်စေချင်တယ်ပေါ့ဥပမာကျွန်တော်တို့ကဒီမှာ order မှာဖို့လိုအပ်တယ်ဆိုရင် reorder လို့ပေါ်မယ် order မှာဖို့မလိုအပ်သေးဘူးဆိုရင်တော့ဘာမှမပေါ်နဲ့ပေါ့နော် blank ပဲထားပဲပေါ့ဆဲကွက်ကိုအဲ့လိုမျိုးထားခြင်းရောကျွန်တော်ဘယ်လိုလုပ်မလဲပေါ့နော်ဒါဆိုရင်လည်းကျွန်တော်လွယ်ပါတယ်ဒီမှာကျွန်တော်လုတ်လိုက်မယ်ပေါ့နော်အဲကျွန်တော်ဒီမှာဒါလေးကိုပြန်ပြီးတော့ copy ယူလိုက်မယ်ဟုတ်ပြီဒီမှာကျွန်တော်တို့တွက်မယ်ပေါ့နော်အဲကျွန်တော်ညီမချင်း if ဆိုပြီးတော့ရေးလိုက်ပါမယ်ပြီးတော့ table တစ်ချက်နှိပ်မယ်ကွန်ပျူတာကိုအခြေခံကနေစတင်ပြီးတော့စနစ်တကျနဲ့လေ့လာနိုင်ဖို့အတွက် computer physics online class တွေကိုတက်ရောက်နိုင်ပါတယ် computer physics online class တွေကတော့ပုံမှန်သင်တန်းကြီး3000ကျပ်ပါအခုလအတွင်းမှာကျွန်တော်တို့အထူးသင်တန်းကြီးအနေနဲ့2000ကျပ်ထက်နဲ့လက်ခံပေးနေတာဖြစ်ပါတယ်ဒါကြောင့်မလို့ computer ကိုကျွမ်းကျင်ပိုင်နိုင်စွာအသုံးပြုနိုင်ဖို့အတွက်သင်တန်းလေးကိုတက်ရောက်ခြင်းနဲ့ဆိုရင်တော့အခုပဲသင်တန်းလာ F4 ကိုဖိတ်ခေါ်အပ်ပါတယ်ခင်ဗျာ logical test ကတော့ခုနကအတိုင်းပဲဒီမှာ quantity ကိုတစ်ချက်ထောင်းမယ်ပြီးတော့ less than 10ပေါ့နော်ပြီးတော့ comma value true နေရာမှာ query reorder ဆိုတော့ reorder လို့ရေးလိုက်မယ်ဟုတ်ပြီပြီးတော့ comma
value efforts value efforts เนี่ยมากว่าบ่มาบ่พอได้จังหมู่ออร่ามาบ่ไม่รู้ว่าได้อยู่สิบลันแม้บ่เนาะ쇠กွက်ลีริโกบลันแม้พอได้จังเลยส่วนเราก็บ่รู้เลิกไปมั้ยเลยสรเนี่ยตองอภิเษกไปลีရေးလိုက်ပါမျက်တောင်ဖွင့်ပေးတယ်မှာဘာမှမထင်နေဘောနော်ဘာသာသားမှမထဲပါနဲ့ဒီတိုင်းလေးပဲထားလိုက်ပါဒီကလေးက dash လေးပေါ်သေးခြင်းနဲ့ဆိုမျက်တောင်ဖွင့်ပေးကြတယ်မှာ dash လေးထည့်လိုက်ဘောနော်ကိုပေါ်ခြင်းတော့ကိုထည့်လို့ရတယ်ကျွန်တော်ကဘာမှမပေါ်သေးခြင်းအဖြစ်တဲ့အတွက်မျက်တောင်ဖွင့်ပေးတယ်မှာဘာမှမထဲတော့ဘူးဘောနော်ပြီးရင်ကျွန်တော်ခွင့်လေးပေးလိုက်မယ်ပြီးရင်တော့ under လေးတစ်ချက်နှိပ်လိုက်ပါမယ်ဒါဆိုရင်ဒီမှာ reorder လို့ပေါ်လာပြီပြီးတော့ဒီမှာ clip ဖြီးပြီးအောက်ကိုဆွဲချလိုက်မယ်ဆိုရင်တော့ဒီမှာကြည့်လိုက်မယ် order ထပ်မှာပို့လို့ရတယ်ဆိုရင် reorder order မှာပို့မလို့ရသေးဘူးဆိုတော့ဒီမှာ blank လေးနဲ့ပြသွားမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့အနေနဲ့ကဒီမှာရှင်းရှင်းလေးပဲပေါ့နော်အကွေအစင်းလေးကိုကြည့်လိုက်မယ်ဆိုရင် reorder ကလွယ်ရင်ကျွန်တော်က order မှာပို့မလို့ရသေးဘူး reorder ပေါ်တာကိုပဲ order လေးမှာမယ်ပေါ့ဒါဆိုရင်လည်းကျွန်တော်တို့ကမျိုးလုံးနဲ့မှရှင်းရှင်းလေးသိနိုင်တာပေါ့နော်တကယ်လို့များကျွန်တော်တို့ကဒီမှာ blank အနေနဲ့တုံးလို့လည်းရတယ်တကယ်လို့ဒီဘက်မှာ no order တို့ပေါ့နော် false တို့နဲ့တုံးထားမယ်ဆိုရင်လည်းပဲကွာ order ဖြစ်တဲ့ကောင်လေးတွေကိုပဲသိတဲ့ကွာဒီမျိုးလုံးနဲ့မှရှင်းရှင်းလေးနဲ့ဒီ color လေးတစ်ယောက်နဲ့ပေါ့နော် order မှာပို့လို့ရတယ်ဆိုရင် color လေးတစ်ယောက်နဲ့ပြသေးခြင်းနဲ့ဆိုရင်လည်းကျွန်တော်တို့ရတယ်ပေါ့အဲဆိုရင်ကျွန်တော်က clip ဖြီးပြီးတော့ delete မျိုးလေး select ပေးလိုက်မယ်ဆက်လက်ပြီးတော့ဘာကိုတုံးရမလဲဆိုတော့ကျွန်တော်ဒီမှာ conditional formatting ဆိုတာလေးကိုတုံးရမယ်ပေါ့နော်အဲ့ဒီ conditional formatting တုံးမျိုးပုံလေးကိုလည်းပဲအသေးစိတ်အခြေခံကနေပြီးတော့လေ့လာကြနေဆိုရင်ကျွန်တော် YouTube channel လေးမှာပဲကျွန်တော်ဒီပညာဌာနအနေနဲ့သင်ကြားပေးထားတဲ့သင်ခန်းစာလေးတွေရှိပါတယ်အဲ့သင်ခန်းစာလေးကိုလေ့လာဖို့ကိုလည်းတက်တွန်းပါတယ်ခင်ဗျာအရင်ဆုံးကျွန်တော်ကဒီမှာဒါလေးတွေကိုဆက်လက်ပေးလိုက်မယ်ဆက်လက်ပေးလိုက်ပြီးတော့ဒီ home tag ကိုတွားလိုက်မယ်ပေါ့နော် home tag ထဲကနေမှဒီမှာ style ဆိုတဲ့ group လေးထဲမှာ conditional formatting ဆိုတာလေးရှိတယ်အဲ့ဒီ conditional formatting လေးကိုတစ်ချက်နှိပ်လိုက်မယ်နေလိုက်ပြီးတော့ဒီအပေါ်ဆုံးလေးက highlight set rule ဆိုလေးကိုတွားလိုက်ပါမယ်။ပြီးသွားပြီဆိုရင်ကျွန်တော်ကဒီအောက်လေးကကျွန်တော်ဒီ test the contain ဆိုလေးကိုတွားမယ်ပေါ့နော်။ဒါလေးကိုတစ်ချက်နှိပ်လိုက်ပါမယ်။ဒါဆိုရင်တို့ကဒီမှာ box လေးပေါ်လာလိမ့်မယ်။အဲ့ဒီခါလေးမှာကျွန်တော်တို့ကဒီ reorder ဆိုပြီးတော့ဖြစ်တဲ့ဟာလေးတွေကိုအောင်လေးနဲ့ပြသနေတာဖြစ်တဲ့အတွက်ကျွန်တော်ဒီဘက် box လေးထဲမှာကျွန်တော် reorder ဆိုပြီးတော့ရေးလိုက်ပါမယ်။ဟုတ်ပြီဒါဆိုကျွန်တော်တို့ကဒီ select လုပ်ထားတဲ့ cell ကွက်ဒီထဲမှာ reorder ဆိုတော့ဒီစာသားလေးပါမယ်ဆိုရင်ပေါ့နော်ဒီမှာမြင်ရမယ် format says that contain the test ပေါ့နော်ဒီလိုမျိုး reorder ဆိုတဲ့ test လေးစာသားလေးပါတယ်ဆိုရင်အယောင်လေးနဲ့ပြပေးပါလို့ပြောမယ်ပေါ့ဒီမှာကျွန်တော်အနည်းအောင်လေးပေါ်လာတာတွေ့ရမယ်နော်အမှကွာဘာအယောင်လေးနဲ့ပို့သေးချင်တာလဲကိုပို့သေးချင်တဲ့အယောင်ကိုလည်းသတ်မှတ်လို့ရတယ်အယောင်ကိုရွေးချင်တယ်ဆိုရင်ဒီဘက်လေးမှာအယောင်ရွေးတဲ့နေရာလေးရှိတယ်ဒီဘက်ကမှကျွန်တော်တို့ဒီမှာညလေးရှိတယ်ဒီညလေးကိုနှိပ်လိုက်ပြီးဆိုရင်ဒီမှာရွေးတဲ့အယောင်လေးတွေရှိတယ်ပေါ့နော်ဒါဆိုကျွန်တော်ကအနည်းအောင်လေးဒါဆိုရင်တော့အဝါရောင်လေးဒါဆိုရင်တော့ green ဆိုတော့အစိမ်းရောင်လေးပေါ့ဒီမှာကိုနှစ်သက်တဲ့ရောင်ကိုရွေးလို့ရတယ်။ကွာတခြားရောင်တွေရွေးသေးချင်တယ်ဆိုရင်လည်းပဲဒီမှာ custom format ကိုတစ်ချက်နှိပ်လိုက်မယ်။ဒါဆိုရင်သူကဒီလိုမျိုး format ဆက်ဆိုတဲ့ dialog box တွေကြာလာမယ်။အဲ့ဒီခါမှာကိုကအရောင်လေးနဲ့ပြသေးချင်တာဆိုတော့ဒီဘက်လေးက face ဆိုတာလေးကိုတွားလိုက်မယ်။အဲ့ဒီခါမှာဒီမှာကိုနှစ်သက်တဲ့ရောင်ကိုဒီမှာရွေးလို့ရတယ်ပေါ့။ဥပမာကွာဒီမှာဒီရောင်လေးကြိုင်ဒီရောင်လေးကိုထောက်လိုက်မယ်။ဒါဆိုရင်ကျွန်တော်တို့ယူလိုက်တဲ့ရောင်ကိုစံပယ်နေရမှာမြင်ရမယ်။ဒီရောင်လေးကွာကြိုက်သွားပြီဆိုရင် okay ကိုနှိပ်လို့ရတယ်။တကယ်လို့ကွာဒီထက်ပိုပြီးတော့ color အရောင်လေးတွေထက်လို့ခြင်းသေးတယ်ဆိုရင်ဒီမှာ more color ဆိုတာလေးရှိတယ်။ဒါလေးကိုနှိပ်လိုက်မယ်ဆိုရင်လည်းပဲ color ဆိုတဲ့ box တွေကြာလာလိမ့်မယ်။အဲ့ဒီခါမှာ standard နဲ့ custom ဆိုပြီးရှိတယ်ပေါ့နော်။ standard ကိုနှိပ်လိုက်မယ်ဆိုရင်လည်းဒီမှာအရောင်လေးတွေရှိတယ်။ကိုနှိပ်တဲ့ရောင်ကိုဒီမှာ click ထောက်ပြီးတော့ယူလို့ရတယ်။ကိုနှိပ်တဲ့ရောင်လေးကိုဒီမှာထောက်လိုက်ပြီဆိုရင် new ဆိုတဲ့နေရာမှာဒီမှာကိုထောက်လိုက်တဲ့ရောင်လေးကိုမြင်ရမယ်ပေါ့နော်။ဒီရောင်လေးကိုကွာကြိုက်သွားပြီဆိုရင် okay ကိုနှိပ်လို့ရတယ်။ဒါတော့ကျွန်တော် standard ထဲမှာပေါ့နော်။ကွာ custom ကိုတွားလိုက်မယ်ဆိုရင် custom မှာအယောင်လေးတွေရှိတယ်။ဥပမာကွာဒီမှာဒီအယောင်လေးကိုရွေးလိုက်တယ်။အပြီးကိုနှစ်သက်တဲ့အယောင်ကိုဒီမှာ click ထောက်ပြီးရွေးလို့ရတယ်။ကိုရွေးလိုက်တဲ့အယောင်လေးကိုဒီမှာအယောင်လေးကိုဖြောခြင်းလားမှိန်ခြင်းလားကိုပြန်ရွေးလို့ရတယ်ပေါ့။အဲ့ခါမှာဒီဘက်မှာ trigger တုံးလေးရှိတယ်။ဒီ trigger တုံးလေးကိုကျွန်တော်အောက်ကိုလျှော့လိုက်မယ်ဆိုရင်ဒီမှာ new နေရာမှာကြည့်လိုက်အယောင်လေးကပိုရှင်းလာလိမ့်မယ်။အပေါ်ကိုတင်လိုက်မယ်ဆိုရင်အယောင်လေးကဒီမှာဖြောသွားလိမ့်မယ်။အဲ့လိုမျိုးလဲကိုနှစ်သက်တဲ့အယောင်ကိုရွေးလို့ရပါတယ်။ကိုကြိုက်သွားပြီဆိုရင်ဒီမှာ okay ကိုနှိပ်လို့ရတယ်။ကျွန်တော်ကတော့ဒီမှာဒီအယောင်လေးကိုမသုံးချင်တာဖြစ်တဲ့အတွက် cancel လေးကိုပဲနှိပ်လိုက်မယ်။ဒီမှာလည်းပဲ cancel ကိုပဲနှိပ်လိုက်ပါမယ်။ကျွန်တော်ဒီ box ထဲမှာရှိတဲ့အကြောင်းကိုပဲတုံးမယ်ပေါ့နော်ကျွန်တော်က reorder မှာရမယ်ဆိုရင်ဘာလေးနဲ့ပြသခြင်းလဲဆိုအစင်းရောင်လေးနဲ့ပြသခြင်းတာဆိုတော့ green face ဆိုလေးကိုကျွန်တော်ရွေးပေးလိုက်မယ်ပြီးရင်တော့ကိုဒါကိုသဘောကျသွားပြီဆိုရင် okay လေးကိုနှိပ်ပေးလိုက်မယ်ဒါဆိုရင်ဒီမှာကြည့်လိုက်မယ်ကျွန်တော်တို့စီရင်ထဲမှာ order မှာပို့လိုအပ်တဲ့အရာလေးတွေကိုတွားဒီမှာအစင်းရောင်လေးနဲ့ပြသတာကိုတွေးရမယ်ပေါ့ဒါဆိုရင်လည်းပဲကွာမျိုးလုံးထဲမှာရှင်းရှင်းလင်းလင်းနဲ့တည်သွားတာပေါ့နော်ဒါကကျွန်တော်ကစီရင်ကဒီမှာနည်းနည်းလေးရှိနေလို့မသိတာတာပေါ့နော်အောက်မှာစီရင်တွေကဒီမှာယာနဲ့ချီထောင်းနဲ့ချီပြီးရှိနေတဲ့အခါမှာဆိုရင်ကိုအနေနဲ့ကဒီမှာအစင်းရောင်လေးပြထားတာကိုပဲရွှေ့ပြီးတော့ကြည့်လိုက်မယ်ဆိုရင်မျိုးလုံးထဲမှာရှင်းရှင်းလင်းနဲ့တည်နိုင်တာပေါ့နော်ဒီလိုကအယောင်လေးလေးနဲ့ပြရတာမျိုးမလုပ်သေးချင်ဘူးဆိုရင်လည်းပဲဒီလိုနီးလေးတုံးလို့ရတယ်ပေါ့ order မှာပို့လိုရတဲ့ဆိုရင်စာသားလေးနဲ့ပြလိုက်မယ် order မှာမဆရာမလိုဘူးဆိုရင်ကျွန်တော်တို့ကဒီမှာ blank လေးနဲ့ပြမှာဖြစ်ပါတယ်ကိုနေတဲ့တလို့တုံးလို့ရတယ်ပေါ့နော်ဒါကတော့ကျွန်တော်တို့ဒီ Microsoft Excel ထဲမှာ if formula လေးကိုစနစ်တကျအသုံးပြုတဲ့သင်ခန်းစာလေးပဲဖြစ်ပါတယ်ဒီသင်ခန်းစာလေးကမျိုးစုတို့ရဲ့လုပ်ငန်းခွင်မှာအကျိုးရှိမယ်လို့လည်းမျှော်လင့်ပါတယ်သင်ခန်းစာလေးကအကျိုးရှိတယ်ဆိုရင် video လေးကို like လေးနဲ့ခက်ပေးပါ comment လေးမှလည်းရေးခက်ပေးပါကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe လေးလုပ်ခက်ပေးပါခင်ဗျာ
အခုလိုမျိုးကျွန်တော်တို့အိမ်ထဲမှာကျွန်တော်တို့ဒီလုပ်ငန်းခွင်နိုင်အတွက်အရေးပါတဲ့ function တွေ formula တွေ advanced function တွေ advanced formula တွေပြီးတော့အိမ်ထဲမှာပါဝင်တဲ့ feature တွေအားလုံးကိုကျွန်တော်တို့အခြေခံကနေပြီးတော့မှအစင်းနဲ့ level တည်တင်ကြနိုင်မှုအတွက်လည်းပဲကျွန်တော်ရဲ့ AZ special online class လေးကိုတက်ရောက်နိုင်ပါတယ်။ AZ special online class လေးကတော့ပုံမှန်သင်တန်းကြီး 2,000 ချက်ကိုကျွန်တော်တို့အခုဇူလိုင်လ31ရက်နေ့အထိအထူးသင်တန်းကြီးအနေနဲ့1,000ချက်ထက်နဲ့လက်ခံပေးနေတာဖြစ်ပါတယ်။ဒါကြောင့်မလို့သင်တန်းလေးကိုတက်ရောက်ချင်တဲ့ဆိုရင်ဒီ video လေးမှာပါတဲ့ phone number လေးကိုဆက်သွယ်လို့ရပါတယ်။ပြီးတော့ Daily Dose Computer by Hamin နဲ့ဆိုတဲ့ Facebook page messenger မှာလည်းပဲသင်တန်းအလုပ်ရပါတယ်ခင်ဗျာ။ဒီ video လေးမှာပါတဲ့ phone number လေးရဲ့ Viber မှာလည်းပဲသင်တန်းလာအလုပ်ရပါတယ်။ပြီးတော့မိတ်ဆွေက computer ကိုအခြေခံကနေစပြီးတော့မှာပေါ့နော်။ဒီ computer မှာကျွန်တော်ဒီ Windows အသုံးပြုတဲ့ပုံတွေပြီးတော့ Microsoft Word, Microsoft PowerPoint, Microsoft Excel, Microsoft OneNote, Microsoft Publisher ပြီးတော့အခြေခံ internet email အသုံးပြုပုံတွေ software download ဆိုတဲ့သင်ခန်းစာလေးတွေပြီးတော့ install ပြုလုပ်တဲ့သင်ခန်းစာလေးတွေဒီလိုမျိုးကွန်ပျူတာကိုအချိန်ငယ်ငယ်နေစပြီးတော့မှစနစ်တကျလေးကြလေးလာတင်ကြခြင်းနဲ့ဆိုရင်လည်းပဲကျွန်တော်တို့ရဲ့ computer basics online class တွေကိုတက်ရောက်နိုင်ပါတယ် computer basics online class လေးကတော့ပုံမှန်သင်တန်းကြီးကျွန်တော်တို့3000ချက်ကိုအခုဇူလိုင်လ31ရက်နေ့အထိအထူးသင်တန်းကြီးအနေနဲ့2000ချက်ထက်နဲ့လက်ခံပေးနေတာဖြစ်ပါတယ်ဒါကြောင့်မလို့သင်တန်းလေးတွေကိုတက်ရောက်ခြင်းနဲ့ဆိုရင်လည်းပဲအခုပဲသင်တန်းလာရဖို့ကိုဖိတ်ခေါ်ရပါတယ်ခင်ဗျာဒါကြောင့်ရှင်နေ့ရက်လေးကိုအမြဲတမ်းထောက်ပြပါဆိုင်နေကြပါစေအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ